agora me sinto uma puta minha palavra e lê! Ai, olha, vai, pega, pega! Mano, que mal é, eu bem The DP Tamiche, Chakotoli Piatanido, Mamita Entertainment, Mubai Salamia, Yale Kuyu Tinsabaka, Satoye Ubati, Yamayumi Tata Ubatini, a tati say Ubati Miaja, a Yayu Sayo Tami Pibari, Mamita, Pawimo Entertainment. Hey! Hey! Oh, Machitane! Huh? Nino, all I need to be on and believe now, are we? Hey, Nizamo, not the sun is shooting and put another shooting on guns to be done. เอ๊ะอะไรนะนี่มันเนี่ยเลยเบ้งสัตว์ท่าล่ะไอ้นี่สัตว์ท่าเนี่ยเบ้งโหเบ้งเอาจ่อซ่าได้เนี่ยเปล่าจ้ะฮะจ่อซ่าได้เปล่าไปเอามันเนี่ยเลี้ยงสัตว์ท่าเนี่ยเบ้งโหปากิสัตว์เนี่ยจ่อซ่าได้เนี่ยเปล่าจ้ะไปไปซะหรอวะมานี่ไปซะไปซะนี่อันนี้มันอยู่แกงล่ะไอ้มาให้มันจะกูมานี่อ๋อนี่ก็ชะอะไรเนี่ยอะไรมันเนี่ยเลยเบ้งโหซ่าเนี่ยล่ะฮะมันเนี่ยตรงกลางจ้าวมามากลางเลยนะมันเนี่ยเลี้ยงเบ้งโห
นี่สิอาจารย์ซ้อมเสียล่ะมีเอ้ยโอเคไอ้นี่สิบามาบาร์กิสะดาเปียวตัวเลยเปียวซะอะกูแลจัดเลยโอ้โหโหตะมีอยู่มาไล่ได้ป่ะเฮ้นี่สิบ่าวนี้อ่ะชูมาไล่ได้แท้กันมาอะละปัญญานี่งาบ้างๆมาบาไล่ได้บาไล่ได้หมอกนี่งาสีเตียวไล่ได้บ้างๆมานะลูกอ่ะเออมานะบาลูกตาเอาชะจนน่ะนี่โหดดีล่ะเนาะนี่โหดงาบลูสะดาเลยโหดดีอ่ะเนาะลาซะซุนเลยตุ๊ญ้าแท้งานี่โหดชอบไปได้โอ้โหโตขึ้นเลยนี่มีเอ้หมอกนี่ ตุ้งยาได้ช็อปปิ้งนี่จะมางานนี่โน้ตโตบี้ไปท่าเลยเอาดิล่ะเนาะนี่โน้ตมันได้กับเราอย่างโอ้ไม่มาต้องได้เนาะพอดีนี่นี่โน้ตตะเต็งไว้อ่ะโอ้ชอบปิ้งนี่อย่างนี้หรอไม่อย่างนี้โหดิกองนี่ฟักฟักนี่แพ้ด่านี่ตะเต็งไว้อ่ะไอ้กองนี่บ่ดีเลยรู้อ่ะเนี่ยกองนี่กองตีเนาะโอ้ยนี่โน้ตงาล่ะตุ้งยาช่วยใส่ไปชิ้นนี่โน้ตงานนี่โน้ตมองมองซะๆมึงงามีตาสุโลซะๆเลยบลูซะๆเลยบลูมาโน้
ียละเตี้ยมาหมามาดิมาดิมาดิเนี่ยเออมาเลยมองเตี้ยมาเลยมองจ้วยมาเนาะเออตะเจมาเนาะจ้าเนาะจ้าๆเอ้จ้าให้มึงติชาไปมึงติชามาถ้าทีนี้งาสั่นโหอายีจี้เด้ငါရဲ့ PI ပြီးလာမယ်။ဘုရားကြီးလေ PI ပြီး။အေးငါရဲ့ VI ပြီးလာမယ်။အဲ့ဒီမောင်လေးကအရေးကြီးရဲ့နော်။ကြားလား။ကြားပါလေ။ဟက်ကျင်။ငါစိုက်မှာစီကန်းချက်တွေအစ်တထောက်ထားတာသူတို့မသိဘူး။အဲ့စီကန်းချက်တွေပြောပြလိုက်။အေးအမေထောက်ထားတဲ့စီကန်းချက်အစ်တတွေကစိုင်ကိုမိန်ကလေးကတ်စတမာလာရင်နင်တို့ရောက်မယ်။ဟုတ်ဟုတ်။ရောက်ကြားလေးကတ်စတမာလာရင်အမေရောက်နိုင်မယ်။ဟင်ဟုတ်ဘောလေမင်းကလေးကဆံမလာရင်သမီးတို့ရောင်းရပြီးတော့ရောင်ကြလေးကဆံမလာရင်ကြတော့အမေတက်ကဘာလို့ရောင်းရတာလဲလင်းတာယူလို့လေဟုတ်တယ်လေလင်းတာယူတယ်လေပွင့်ပွင့်လင်းလင်းပဲယူချတယ်အဲ့ကမှလင်းတာယူကြတော့ဟာမဟုတ်ဘူးမင်းမိနိုင်တော့လေဟဲ့လင်းတာယူတာမဟုတ်ဘူးလေရောင်ကြလေးဆိုတာရွှေချိုက်တဲ့မျိုးမဟုတ်ဘူးအဲ့တော့ရွှေဆိုတာသူကနင်တို့ရောင်းတဲ့ပုံနဲ့ဝင်မှာမဟုတ်ဘူးလေဟုတ်တယ်မလားနင်တို့ပြောဖို့ဆိုပုံနဲ့ဆိုလက်ရှိပေါင်းနေရောင်းကြမှာကွဲသွားကြတယ်မလားเอ๊ะงาจ๋าอยากจ๋าเนี่ยอ่ะตันตัดแกโหมาไงมาไงหมดเลยโหอยากจ๋าเนี่ยอ่ะโหตัวเนี่ยอานิจิอานิจิอานิจิชินน่ะเนาะเออหมองนี้โหมาเปียวแม่กว่าหมองแหละอ่ะละอะโหลเปียวเลยอ่ะโหละละมาแกอะเนาะสายโหอยากจ๋าเนี่ยไหนงาโหฮัลโหลแล้วแต่คลั่งขอเลยจ้าล่ะโอเคจ้าไปละတို့တက်လာရွှေတာရွှေတော်တို့ဟုတ်ဟဲ့ယောက်ျားလေးကတ်စတမာလာနင်ခေါ်ပြီးတော့ဟုတ်ပါဘူးဟောယောက်ျားလေးကတ်စတမာလာပါတယ်ရှင်ဟဲ့အဲ့ကောင်ကမကြိုက်ဘူးနှာခေါင်းကြည့်လို့တပ်ပြီးပဲသွားလိုက်တော့ဟဲ့ဟုတ်ပြီစီးရတယ်လားဟုတ်ပါဘူးဟောဘာပြရမလဲကျွန်တော်တက်လာရွှေတာရွှေသွဲကြိုးလေးချက်ပြောင်းရှင်းဆွဲကြည့်เอาดิหาลิจ่ายจ่ายจ่ายมาบ่บอดี้นักคองเนี่ยตึกไหลจ้ะนะบ่แม่นอ๋อหนูบอดี้แห่เลยเนี่ยตึกไหลเกลือดาเนี่ยชื่อเนาะนี่จิวุจิวุจิดาลิวุจิเหรออันนี้เดี๋ยววุจิမခေါ်ပါဘူးဗျာဒီမှာကြောက်ရွံ့မှန်လာကြည့်ရပါဗျာမှန်ကြည့်
လာတာဟုတ်တယ်အော်မသိဘူးမောင်လေးအမဆွကျုပ်ယူပြီးတော့ခေါ်ပြရစီနာဟုတ်မောင်လေးခေါ်ပါဗျာโอเคโอเคပါလက်ပေါ်ရောက်ပါရောက်โอเคโอเคဒီမင်းကျော်တော့ဖျားနေတော့မိုးဘုံတော့ခေါ်တော့မွေးဦးဗျာပါတော့မာအင်းအပေါက်ပဲလာပါလေအတော့ကောင်းမှာဟိုမှာဟိုမှာမနေ့ညဘလို့ရလိုက်တယ်ငါတယောက်တော့မနေ့အခုတယောက်ထွက်သွားတယ်။သူကခိုးပြီးရတာမဟုတ်မီးရဲ့။မနေ့ခိုးပြီးကြရတာငါတွေ့တယ်လေ။ तू ကသူမှန်တာတိတာလေ။ဟမ်။ညမှန်တိတာငါခိုးပြီးတော့မခွဲချတတ်တာ။ပြုတ်ပြစ်သွားတာ။သွားသွားနောက်နောက်လို့ရှိရင်ကက်စမဘလို့ဝဲလွတ်လွတ်လပ်လပ်ဝဲပြစ်စီပြားလာ။ဟုတ်ကဲ့ဟုတ်ကဲ့။ကက်သွား။အရှင်းကြည့်ခိုင်းလို့မမအောင်လေ။အဲဘလို့ကောင်းမလဲမသိပါဘူးဟဲ့။တနာပါတယ်။တနာပါတယ်။ကောင်းလေးမှန်တဲ့ခေါင်းနဲ့တိုက်သွားတာမူပါရှာ။ကဲ့သမီးရှင်ရွှေဦးတီချာချိန်ပြီးတော့တေချာပြတ်တော့ဟုတ်ကဲ့မေဟာဒါလေးက50တပည့်ရှိအမ50တပည့်က55ပိတ်လေအော်55ပိတ်မှာပေါ့လေဟဲ့ငါချင်တယ်မလားအဲ့50တပည့်ကညီခွေးမညီမမရအောင်အောက်အောင်ဆုံး55ပိတ်နဲ့50တပည့်တေချာလုပ်နော်ဟုတ်ကဲ့ဟုတ်ကဲ့ဝယ်တဲ့ကက်စပေါ့တေချာဆက်ဆက်ဟုတ်လေဒါဘာလို့ကြည့်နေလဲ CCTV ကြည့်နေတာရှင်ရှင်မဟုတ်ကျွန်တော်ရွှေဆဲကြည့်နေတာအော်ရွှေဆဲကြိုးအနောက်မှာလည်းရှိတယ်ဒီမှာလည်းရှိတယ်ဟုတ်ဒီမှာလည်းရှိတယ်ဘာလို့ပါကြည့်နေအာကျွန်တော်ဒီကောင်ဒီဆဲကြီးကဘယ်နှပဲလားဒီဒါလေး50တပဲကြီးဟင်ဒါလေး50တပဲ55ပဲ55ပဲဟုတ်55ပဲစကားပဲဆိုပါလေကျွန်တော်ဟိုဟာဒီအမတို့ဆိုင်ရင်အကြီးဆုံးဆဲကြိုးကြီးကျွန်တော်ဖျောက်ပြတယ်ဟုတ်လေဒါလေးကြည့်ကြည့်လားနော်အော်ကြည့်ကြည့်လားအားကြီးတယ်ဘာလို့လဲလာလေအတားလေးဆက်ဆက်ယူနော်ဆက်ဆက်တားလေပါတားလေဘာလို့ကျွန်တော်မှန်ကြည့်တယ်ကြည့်ရလေပုံမလည်းရှိတယ်ပုံမလည်းရှိတယ်မှန်ဟောအဲ့ဟောဟောကျွန်တော်အရင်မှန်လေးကြည့်လို့ရဟောအရင်မှန်ကြည့်ကျင်တာဟောတော့ကြည့်လေအကြည့်မယ်နော်အမကြဘူးကျန်လာပြီမယ်ဟောတော့တော့ဧတမီရှင်ဟိုကောင်လေးကဘယ်လောက်ဘူးဝယ်သွားလဲမဝယ်ရသေးဘူးမေရဲ့အခုမှဆွေးကျွန်းနဲ့လိုက်လိုက်မှန်သွားကြည့်တော့မှန်သွားကြည့်တယ်ဟုတ်ဘယ်ရမှန်သွားကြည့်တာလဲတွင်ရမှန်လေမဟုတ်လေတရားမှန်မှဖြစ်လို့လေဩအမေရလည်းမှန်သိလို့နေမှာပေါ့တွင်သူသွားကြည့်တာမဟုတ်လေမှန်သွားကြည့်ဆိုညီကအဲ့ဆွေးကျွန်းဘူးပတ်စံပေးခဲ့တာမပေးရဘူးဆွေးကျွန်းဘူးပတ်စံမပေးခဲ့ဘူးဟုတ်တယ်လေမပေးခဲ့မင်းညီကဘာလို့အဲ့ဆွေးကျွန်းထည့်ပေးလိုက်တာလဲဩအမေရဲ့ကစတမာတိကိုစိတ်ကကြည့်မစေဆိုဟာရှင်ရုံငါပြောစိတ်တိုက်ကြည့်ဆိုတော့ရှူတိခိုင်းတာလေတို့ရဲမှာတော့ကြည့်ခိုင်းတယ်မဟုတ်ဘူးလေအခုအစ်ဆွေတို့ကခိုးသွားပြီအပါသွားပြီလေဟုတ်ကဲ့လေဟိုင်းထိုက်ရမယ်ထိုက်ရမယ်ဟိုနေတော့မှာပါသားမညက်ပဲတိုက်ပါလေတွေ့လို့တွေ့ဟိုတွေ့လိုက်မလို့အမလေးကတွေ့လဲမြည်သိလို့လားလို့တွေ့အိမ်မသိဘူးသူမသိပဲနဲ့အမလေးရဲ့ကြောင်ကြောင်လေးခွင်းပြောင်းနေချင်ပါပါအမလေးဟဲ့ညီကအချွန်နဲ့အမလည်းကမတားမှာဟမ်ဒီသမောင်ညီကတူရှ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 ူလောက်ညီပြလိုက်တယ်တကျသားရောင်တကျသားရောင်သာတို့တိုင်းလေးစဝင်ကြလို့ရှိတာပါတချက်တိုင်းတော့ပါပါမပါစီရအောင်အလုပ်ပြစ်စီရအောင်မပြရဘဲတောင်းမပြစ်စီရအောင်ဘာလဲအခန်းသားနဲ့တိခွင်းတော့ဝမ်းနေတာလေကမတာမင်းနီးနီးတရားနဲ့သာဖြစ်ပေါ့ပစ္စည်းတင်ခါလူတင်ခါရပဲလေမိုင်းဂျန်ဒီအောင်တော့မဖြစ်ပါနဲ့ဘာဖြစ်ရမှာတော့ဆော့ကျွတ်တဲ့ချက်တာလေးလိန်ထားတဲ့ဟောအဲ့မှာမူးမေနေတယ်လေဟုတ်လားအမေကတ်စတမ်မာတွေလာနေတယ်အဲ့လိုမနေပါနဲ့လာပါသေးသေးရဲ့ငါမပြေနိုင်ဆွေကျွတ်ပေါ့ဟဲ့အမေကကောင်းကြီးလဲပါလေထားကြည့်လိုက်ဦးလေကောင်းကြီးပါလေဒီမှာလဲဟိုမေဟဲ့မောင်ကြီးပါပဲဟာတချို့မူးကပြေသွားတာဒီလိုကဩโอ้ตี้อ่ะมอนไม้เนี่ยตุ๊บแหละอ๋อหอบป่ะแหละมอนไม้ขึ้นป่าเลยมันยุจิสินเนี่ยมองเนี่ยช้อๆเลยยาวมากหอดมั้ยล่ะดันเนี่ยชินนูเนี่ยเดี๋ยวดูอ่ะจี้เลยตัวอ่ะจี้เลยเปียว่าจี้อ่ะแหละหมกๆเลยอจี้อจี้อจี้เนี่ยเนี่ยก็บอกอ่ะว่าโอ้ดีมาดิกูปี้แหละดีไซน์นี่เวว่าได้ 80k เลยเปลี่ยนเลยชินกูดูแม่โอ้ติสานเนี่ยเวตั๋วล่ะครับโอ้กูปี้แหละมาเวท่าล่ะกูดีติสานเนี่ยเวแน่กองมาเลยสิอ่ะอ๋อโอเคอมีรู้ใจโจพี่เอาตักพุ่นนี่ตรงลาวะตองอ่ะดิแหห่มล่ะห่มพี่เอาพี่อะแล้วญาติดาวบาลุขึ้นน่ะเลยอเล้ชินน่ะใช่ดังแม้เลยโหซิงโนมีติดจังอเล้ซิงโนมีติดจังโหเลยอเล้ซิงโนอ่ะเลยญาติดาวเปลี่ยนเล่มั้ยဆိုလို့ရှိရင်ไฟเตอร์ဆင်มาရှင်เอ๊ะไอ้ดิโอဟုတ်တယ်ไฟเตอร์ဆင်มาอยู่တယ်ยาวมั้ย
ဆိုရောရောင်းမယ်ဆိုရင်တန်ပါဆန့်တဖို့တက်တာပဲနော်တက်တာကြောင့်မို့ပြောတာဘောတစ္ဆာနေမှာပဲရွှေလာဝယ်မယ်လို့အမလီညီမလေးကလေမမရှာဝယ်သွားတဲ့ပစ္စည်းတွေကွာဟိုကျုပ်ပဲ့သွားတာလို့ပစ္စည်းသွားလို့ဆိုလို့ရှိရင်လေမမတို့ဘက်က 15% နဲ့ယူတယ်50%ပါတယ်ဟုတ်50%ဟုတ်တယ်တက်စီနော်50%နဲ့လားဟုတ်တယ်ညီမလေးတစ္ဆာနေပါဟိုတစ္ဆာနေနော်တစ္ဆာနေကထားအောင်မယ်ဒါဆိုရင်လေတကယ်လို့ဘောင်ချလေးတိုင်းပဲပြန်ပြီးအရောင်းဝယ်လုပ်တယ်ဆိုရင်လေအရင်ဘောင်ချဈေးလုံးတိုင်းပဲဈေးဖြတ်တာပါလားမလို့မဟုတ်ပါအဲ့လိုမလုပ်ပါဘူးမမတို့ဘောင်ချတိုင်းပဲသွားမလဲကာလာပေါက်ဈေးအတိုင်းပဲကာလာပေါက်ဈေးနဲ့ပြန်လုပ်ပေးတယ်အဲ့ဒီကိုကာလာပေါက်ဈေးတိုင်းဆိုတော့ဒါဆိုရင်အဲ့ဒီကိုဝယ်လို့မရှုံးအောင်ပေါ့မလို့ဘယ်ရှုံးမလဲတစ္ဆာနေရှိရင်ရှင်တို့ပြအေးဆေးပါပြောရတယ်နော်တစ္ဆာနေနဲ့ပတ်ထားအောင်ဟောဒါနဲ့ညီမလေးကဒါလဲမှာဆိုတော့ညီမလေးကြည့်ရတာ 80 ပတ်နဲ့ကြိုက်တယ်နဲ့တူတယ်အဲ့ဒီကိအဲ့ဒီကိဟာအဲ့ဒီကိကိုကြိုက်တယ်နဲ့တူတယ်ဟုတ်လားဟုတ်ပါဘူးကလေးရောင်းမအောင်ကျမလက်ဆောင်ပေးလိုက်ပြီလက်ဆောင်ပေးအောင်မနော်ကဲကျမဒါလေးလက်ဆောင်ပေးလိုက်ဟုတ်တယ်ဟုတ်တယ်မဟုတ်လေတမီးရတယ်ဟိုဟာတမတ်လူကျင်ဘာလုပ်ရလဲမမီးမရရင်အော်တော့မောင်လူကျင်တော့အမောင်လက်ဆောင်ပေးထားပါကဲရောင်းမရင်ဒါလေးဝက်လိုက်တော့ရှင်းနေတာလာမှာမလို့ရှစ်ဖို့ဘုံကောင်းတယ်နော်မောင်လေးဖြစ်ဖြစ်ပေါ့ဆက်ပြီးမယ်အမလေးအမလေးလာတယ်အမလေးလာတာတာဟဲ့ဆွေးကျူချလို့ဖြစ်နေဆက်ပြီးဖယ်ပြီးလိုက်စားသူ့ရဲ့စမီးညက်ခံလို့ဆွေးကျူချလို့ဖြစ်နေဟဲ့လာတာလာတာလေမလေးညမလိုက်ကမှာအစ်ဒီပလက်နဲ့အလိုက်ဆုံးတယ်အစ်ဒီကနေအလှဆုံးတယ်ကဲမောင်လေးကဘာလုပ်ကြလဲကျွန်တော်လည်းအစ်ဒီကိုရောင်းလို့ရပါဘူးဟုတ်လားကဲအဲ့တော့ဆိုလို့ရှိရင်မောင်လေးလဲမဲ့ဥစ္စာလေးမမလက်ဆောင်ပြန်ပေးလိုက်မယ်နော်တစ္ဆာနဲ့တမောကောင်းနေမလေးမမလေးတစ္ဆာရှိရှိနဲ့တိတယ်မလားနင်းလေးလိုအေးမြနေတစ္ဆာနဲ့လို့ပင်လိုက်တာပေါ့ကဲလက်ဆောင်ပေးလိုက်ပြီနော်ကျေးဇူးပါပဲနော်ဆက်လိုက်ပါဟုတ်မောင်နေဦးနေမောင်ရက်လေနောက်လည်းမကြမကြလောက်ဝင်လို့မောင်လေးဆိုလို့ရှိရင်မမ0%ပဲယူမှာတက်တက်တက်အမေကိုယ်ကစီးကြောင်ချိုးပါဝင်နေဟုတ်အေးတိုက်ပါစင်လည်းယူမယ်လို့လဲလို့ရှိရင်လေဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါမမလာဘူးနော်မကြမကြအမလေးဘယ်သူလဲညာလာဝယ်လဲမှတ်လေဟိုတကောက်ကလာဝယ်သွားလင်းများမြောက်ပဲပါပါလေးပါလေးလင်းများဟမ်မင်းရလေဟဲ့မောင်လေးမောင်မမောင်လားမဟုတ်ပါဘူးဟဲ့မောင်မမောင်ကကြံကြံမှတ်တယ်မပြောဆောင်လိုက်ကြလိုက်စားဟိုချင်ပေါ့ပါလေပေါ့လေအမလေးကောင်းပဲစောစောတိမပြောစောစောတိမပြောအမလေးတော်ပါပြီတာတလူကြီးမင်းနဲ့ကလာဖြစ်ကုန်ပြီပေါ့သူတို့ငါပြေးလိုက်တဲ့နေတော့မဟုတ်ဘူးငါအိတ်ကြီးပလက်တွေပြေးခလိုက်တာပြင်းတာငါအဲ့အိတ်ကြီးကြီးကပြေးလိုက်တာပါပါပြီပါဆုံးလို့ရှိတယ်ငါဆုံးပြီပါတော့ကဲတစ္ဆာလေးရွှေဆိုင်လာပြီးတော့ saturate လုံကြုံကြီးလျှောက်ကြတာပေါ့ဟဲ့ဟုတ်တယ်ဗျ saturate လျှောက်တာဒါဆိုမောင်လေးနဲ့ဟိုဘက်ကငယ်မြိုင်မှနှစ်ယောက်ပေါ့ကဲကဲဒါကတော့ရွှေမန်ကုန်တင်းတစ္ဆာနေရဲ့လုံငယ်ပိုင်ရှင်တထေးမှာပါအော်အခုနာမည်ဘယ်လိုခေါ်လဲမသိဘူးเอ้ยกูนี่แม่งงัดตับว่ะเอ้ยมันยังไหนล่ะแฮะฝนน่ะกูนี่แหละไม้นี่มันเลยอ๋อได้ไม้เนี่ยมันรู้ขอได้มั้ยมามีตับป่าชิ่งอ๋อมามีตับป่าโอเคโอเคเฮ้ยจริงลงตรงเนี่ยดูอ่ะปิดนี่ดิยี่ห่าตะชอกตา3รอบสู่แล้วงาบลูขั้นมาเลยขั้นหนองติยอกแกขั้นลงยังมีตรุตรุเนี่ยอินเทอร์วิวเมลไลค์อินเทอร์วิวออนเนี่ยตัวลงขั้นไลค์บ่แกปี้ล่ะเว้ยอารมณ์จ้าเลยเนาะโอเคป่ะนี่รู้3รอบเนี่ยอินเทอร์วิวออนเนี่ยตัวเว้ยงาลงขั้นลงยังဟုတ်တယ်เนาะอ่ะเดี๋ยวตรุตรุเนี่ยติยอกหมองทีจ้ะบ่ဟုတ်ဟဲ့นี่อีสาบิ้วมั้ยโอเคนี่อ่ะอะเยบ้ามาลงจုံเอ้ลงดูดิบ้ามาลงจုံเอ้ลงดูว่ะบ้ามาลงดูดิโอเคเดี๋ยวบอกบ้ามาปะสั่นโคว่ะไอ้กองโหละติละเช็ดจ้วยล้วปะสั่นนี่เปลี่ยนอย่างชุบแก่บาดิโอ้อะไรนี่ไปลงแท้ล่ะล่ะสู้บ่แกเนี่ยเอาเดี๋ยวบอกจม้าญ่วยมาบิ้งกอกกอกอ๋อบิ้งกอกกอกดิแกสับบ่ปะสั่นเนี่ยมาเป้เว้ยหมองเยวะกาตะมาเราอะเยล้วไล่อะกาตะมาละติเนี่ยโหปะสั่นเนี่ยเอาเปลี่ยนแก่บาดิแกมันซ้อซ้อเซ็งมาล่ะแฮ่ဒီတော့အရှင်းနဲ့မောင်းရတဲ့ကားတော့ကိုညီကဘလုံးပြေးပြီးတော့လိုက်တယ်။ကျမဒီလိုဒီလိုလမ်းပြီးအပြေးတော့လိုက်ခဲ့တာပါ။အော်ဒီလိုဒီလိုလမ်းပြီးလိုက်တာ။ဟုတ်ကဲ့။အဲ့တော့ညီအားရမရွက်ကုန်ဘူး။ဘလုံးအားရရွက်ကုန်။မဟုတ်လို့အရင်မဟုတ်တော့ဗာတင်လားအားလို့။အဲ့ဒီကောင်ကအားလို့။အဲ့ဒီကောင်ကအားမဖြစ်ပါဘူး။ဘာဖြစ်မလဲညီဖြစ်မဲ့ပုံလေးပေါ့ပါ။တားအောင်ပါလို့လေ။ဟိုတားရွှေဆိုင်မှာအလုပ်လုပ်ပါလေ။ဟဲ့ရွှေဆိုင်မှာစတူလေးလုပ်ဘူးလား။ဟုတ်တယ်ဟုတ်တယ်။အဲတားဘာလို့အရွှေဆိုင်ထွက်လာလဲ။ဂျုံမောင်းပြောက်လို့လုပ်လို့မလိုက်တာ။ဟဲ့ရှင်မပြတ်တာဟုတ်တယ်ဟုတ်လားဟုတ်တယ်ဟဲ့တားလေးအရေးကြီးရှိရနော်ဟုတ်ပါသူ့ရွှေရှင်ဘာလို့သူလိုချင်မနေနေလဲသူဘာလို့ခံမလို့ငါဟဲ့အဲ့ဒါသူရွှေဆိုင်ကိုကြိကြအားကြီးွားလို့သူ့ရွှေရှင်ဘာပြတ်သွားတာပါဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ဟုတ်အဲ့လိုအဲ့လိုဝင်တောင်းလိုလာလို့မမရသိမလားဟုတ်ပြီတားတော်ကြားတယ်ကွာအဖေမင်းနေမရအောင်ပူမတ်ဒေါ်ထိုင်းရဲ့တားတားတယ်မထောက်ပါ
အော်ဦးမတော်ထိုင်လို့ရတာဟုတ်ပါတယ်တားနေတဲ့ထားကြအောင်မသိတားလို့စကြဝဠာကြီးလုံးလုံးခါလိုက်ပြီကွာအချင်းဟောဆိုင်လို့လေဟောဆိုင်လို့လေဟဲ့တွေ့နေမျိုးကြည့်လိုက်ထောင်းထောင်းလေးသူကအမတန်မှကွာဟိုတီတီခက်နာတဲ့ပုံစံနဲ့ဖြစ်တယ်ကွာပြီးတော့တင်းတင်းထောင်းထောင်းမှန်တယ်ဖြစ်တယ်တောက်ခန့်တယ်နော်ဟုတ်ပါတယ်ခန့်ခန့်တရားလေးကကျမတို့ကမူပြီးရေးစင်းရှာတယ်သူတရားထဲနဲ့လုံးပြတ်သွားမဟုတ်လားဟဲ့စဉ်းစားပါဟဲ့မတရားနဲ့လုံးပြတ်တယ်ဆိုတော့ तू ကဆိုင်လို့ तू ကကြည့်ချက်နေလို့လေဟာနေလို့ခန့်စားတာကွာခဏလေးတနာယူပြီးတော့ရအောင်ပါပဲဟဲ့ပါကဲတားလို့ဒီနေ့စပြီးတော့ရွှေမန်ကုန်တဲ့တစ္ဆာနဲ့ရွှေဆိုင်ကစတူလိုက်ပြီးအလုတ်ခတ်လိုက်တာပြီရှင်။ဟွာမမီးကတော့အလုတ်ခတ်လိုက်ပြီဆိုမမီးကအကြံကြီးပါပေးမယ်နော်။အကြံပေးမယ်။ဟမ်ဘလို့အကြံလိုက်တာလဲ။မမီးရဲ့ရွှေမန်ကုန်တဲ့တစ္ဆာနဲ့ရွှေဆိုင်ကိုတချင်းလေးနဲ့အန်တီကိုရိုက်ရတယ်။တချင်းလေးနဲ့အန်တီကိုရိုက်ရမယ်လေ။ဟုတ်တယ်လာပါချင်းမိတ်ဆွေလာပါချင်းမိတ်ဆွေလာပါလာပါလမ်းငယ်ဖေးလာပါလာပါလမ်းငယ်ဖေးနာဆိုရင်အမျိုးမျိုးတွေနာဆိုရင်မျိုးမျိုးတွေဒီသွေးမီဒီဇိုင်းလဲဆိုဟေးဒီမီဒီဇိုင်းလဲဆိုဟေးဝေဝဲမဲဆိုစိတ်ချပါလမ်းငယ်ပါရန်ကုန်မှာဟေးရွှေရနာဝဲမဲဆိုရင်လမ်းလာခဲ့ပါမြင်းတော်သာလမ်းပါဂီတာမျိုးပြည့်ရဲ့ကွက်မှာလမ်းလာခဲ့ပါလမ်းလာခဲ့ပါစာနဲ့ရှိတဲ့ဆိုရင်ယုံကြည်တော့စိတ်ချလိုက်ပါရွှေမန်ကုန်တဲ့တစ္ဆာနဲ့ရွှေမန်ကုန်တဲ့တစ္ဆာနဲ့စေနုံလဲမမန်ရေသွေးလဲမမန်ရွှေဆိုရင်တစ္ဆာနဲ့ငါမမန်ကန်ကန်စာပေအာမခံနဲ့ပြေဝရောင်းတာတစ္ဆာနဲ့ရောင်းတော့ဈေးဝယ်ဈေးနဲ့မခွာလက်ခမယူတာတစ္ဆာနဲ့အီဒီကေကိုပေါင်းစည်းအတိုင်းမဲ့ရောင်းချပေးတာတစ္ဆာနဲ့ရွှေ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 ဝယ်မဲ့ဆိုတစ္ဆာနဲ့ငိုလာနေပါဟေးရွှေမန်ကုန်တဲ့တစ္ဆာနဲ့ရွှေမန်ကုန်တဲ့တစ္ဆာနဲ့စေနုံလဲမမန်ရေသွေးလဲမမန်ရွှေဆိုရင်တစ္ဆာနဲ့ငါမမန်ကန်ကန်ဟိုတားလေးပြောလိုက်တာလေမင်းစိတ်ကူးလေးနဲ့အမီပြီတချင်ကိုကြောင်းလာနေရိုက်နေတာတစ္ဆာနဲ့ချွေချွေကြော်လာနေရိုက်နေတာဟုတ်လားဟုတ်တယ်အဲ့လို့မောချီမောင်ကြီးရဲ့ဝဲပေးပါလားမမရှိတဲ့ပတ်စံလေးကဘလို့လို့ဖြစ်ပါလဲဒါဆိုရင်ဒီရောမချစ်ဘူးတော့မှတ်နိုင်တယ်ဟိုရေးလေးလေးကြီးလေးရိုးရော့ရော့စိတ်ကြောက်တာယူပြီးတော့ယူပြန်ပြောပြန်အားကျေနပ်စုလူကဖွဲ့ဖို့မနိုင်ပါဟာနောက်ပြီးတော့ဖွဲ့တော့ရှိနေတယ်ဘာဒီလာမရတော့သစ္စာနဲ့ရွှေလိုင်းကိုချွာလို့ပြောတာဟောဒါလားဘာဖြစ်လဲလားဟောဟောမောင်လေးရယ်ဆိုင်ရှိကြီးကိုဘာလို့တော့တွားနိုင်လဲဟိုဆိုင်ရှိကတော့ဥဒမြရည်လားကာကွယ်ပေးအောင်ဟုတ်ပြီမမနာမပြန်ပါလေဟိုမမနာမနေရမှာဟုတ်တယ်အဲလင်ကြုံရင်းကောက်ရဲဆိုတာလည်းကဲတော့မမတို့ရဲ့အနာမပဲနေရတာလေစက်ကျူလေးရအနာမပြရတော့ဟုတ်ဟုတ်လားဟုတ်တယ်ဒီမှာနေရပဲကြောက်ဘူးလားမဟုတ်ပါဘူးအမေဟမ်ပါလို့လဲလင်နာယူနေတာမမကဘာလို့နေထဲမှာဆိုင်လဲမဟုတ်ဘူးလေစက်ကျူလေးရဆိုင်ရှိမှာတော့ဆောက်နေရပါလေအမေဆိုင်ရှိမှာဆောက်စီရလားဆိုင်ရှိဆောက်မှာတော့ချမ်းသာတဲ့ကွေးမဟုတ်လေအမေတို့ရဲ့လင်ကြုံလေးလင်ကြုံလေးဆိုတာချမ်းသာမနေရဘူးမမမမနာမနေရတယ်လေအဲ့လိုလေအခုတည်းကတရားပြစ်ပြီးကိုမှာပါတော့သူနားမရှိဘူးမကားဘူးလားကောင်းနေကောင်းနေကောင်းနေနော်မောင်လေးအမေတို့ဆန်တင်မလားလို့ရှိလိုက်ပဲကိုကတော့မလို့ဆိုမောင်လေးစိုက်တာလည်းချက်ပလိုက်တော့ဆိုက်ပါမောင်မောင်လေးအဲ့လိုကြမ်းတယ်ဦးလေးဖောင်ကြီးမမလည်းအမေမမလည်းအမေဟုတ်ကဲ့ပြောကြတာအဲ့လိုလေလက်သွက်တဲ့တော့ကမောင်လေးမမကော်ဖီတောက်ချင်တယ်မမကိုသွားခိုင်းပြီဩကော်ဖီတောက်ချင်တယ်ကော်ဖီလည်းတော့ရမှာဩမမရေးရင်တောက်ကော်ဖီတောက်ချင်တာမမရေးနေကော်ဖီခိုင်းခဲ့လိုက်တာဟုတ်ကဲ့လက်သွက်ခဲ့တာဟုတ်ကဲ့မမချက်ချက်နော်ဟုတ်ကဲ့ကျမတို့ချီမောင်ကြီးရဲ့ဝယ်ပေးပါလား။ဟိုမမရှိတဲ့ပတ်စံလေးတဲ့ဘယ်လိုလုပ်ပြီးဖြစ်မှာလဲ။ဒါဆိုရင်လည်းပြီးရောမချစ်ဘူးလား။ဆိုင်လာပြီးတော့ကြောင်တာချင်းနေဆိုတော့သူတို့တို့လည်းကြောင်ညာမင်းကြီးမင်းသားလည်းမှတ်နေလားမသိဘူး။ကိုကိုကိုဒွေးနဲ့ထက်ထက်မူညာမှတ်နေလား။မမထက်ထက်မူဦးနဲ့တော့မနိုင်ပါနဲ့။မမထက်ထက်မူဦးတဲ့။တုတ်တာတုတ်ရယ်နဲ့မမထက်ထက်မူဦး။ဟုတ်တယ်လေ။ဘာဖြစ်လို့လဲ။ဩသူကကြောင်ညာရိုက်နေတာကျမမမွေးခင်နေရ။အဲ့လိုကတော့မိုးကြောင်ရရဲ့ညာသူမမွေးခင်နေရတာ။အော်တကယ်လည်းလည်းပဲရှိတယ်ပေါ့။အတက်ပလောက်ဆက်ချမ်းနေ။ဆက်ချမ်းဆက်ချမ်းနေဆက်ချမ်းနေတော့တစ္ဆာနေရွှေတိုင်းမှာရွှေလာဝဲလား။အော်တစ္ဆာနေရွှေတိုင်းမှာရွှေလာဝဲလား။ဟုတ်ပါတယ်ညာတစ္ဆာနေရွှေတိုင်းမှာကျွန်တော်ရွှေလာဝဲလား။ဟုတ်တယ်ဟိုရွှေကဘယ်နှစ်ပဲရေလဲ။ဟုတ်ကဲ့ကျွန်တော်တစ္ဆာနေရွှေတိုင်းမှာရွှေ15ပဲရပါရှင်။တစ္ဆာနေရွှေတိုင်းကနေရွှေဝဲပြီးတဲ့အခါကျတော့ပြန်ရောက်ရင်ရောကျမတို့တစ္ဆာနေရွှေဆိုင်က15ပေးရေရွှေကြီးကအပြည့်စင်းမရှိဘူးဆိုလို့ရှိရင်အရောအတွက်အပြည့်မလျှောပါဘူးရှင်။လဲမယ်ဆိုလို့ရှိရင်အရောအတွက်ရဲ့ဘာစီရတိုင်းလုံးမဲ့လျှော့ယူပါတယ်ရှင်။
နောက်ပြီးတော့ရောင်းမယ်ဆိုလို့ရှိရင်အယောတော့ရဲ့25ရာခိုင်နှုန်းပဲလျှော့ယူပါတယ်ရှင်။ကျမတို့တစ္ဆာရှင်ရွှေဆိုင်ကရွှေဈေးရဲ့ဈေးအတက်ကျအတိုင်းကိုအယောင်းဝယ်ပြုလုပ်ပေးပါတယ်ရှင်။အော်ပြန်ရောင်းရင်ဈေးကျတော့ပေါက်ဈေးတန်းကြီးပြန်မယ်လား။ဟုတ်ပါတယ်ရှင်။ဟိုထားတဲ့ဟိုလိမ့်စာလေးတော့သိတယ်လေစားတော့ပေါပေါဆုံးနဲ့ကစားပါရှင်အေးကွာဟာမြန်လေအဲ့ပေါပေါဆုံးတွေပြောတာမဟုတ်ပြကျဆိုင်လေးစာကိုပြောနေတာဗျဟုတ်ကဲ့ကဲ့ကျွန်တော်တို့ဆိုင်လေးစာကအမှတ်113ညင်တော်တာလန်တရက်ွက်ထူပါရောတာကိတမှုနဲ့ရံပုံမျိုးဖြစ်ပါတယ်ရှင်ဈေးနဲ့မအောင်ဖျားရှိလေဟာဈေးနဲ့မအောင်ဖျားရှိဟောဒီကူကြီးဖျားရှိမရှိတဲ့ဆွေတွေပူပေါက်လာပါဗျာကျွန်တော်တို့ရောဟာတမျိုးလုံးကိုကျွန်တော်တို့ကြောက်ကြရဲ့နော်ဟိုတည်းဟိုဖုန်းတက်ပါလေဗျကျမတို့ရွှေမန်ကုန်တင်တစ္ဆာနဲ့ရွှေဆိုင်ရဲ့ဖုန်းနံပါတ်တွေကတော့04012500နဲ့04056100ပဲဖြစ်ပါတယ်ရှင်။အော်ဖုန်းနံပါတ်တွေလောက်လိုက်တာ။ဒါရယ်ဟို KB နဲ့ရောရောင်းဝယ်လို့လို့ရတာ။ရှားပါလားရှင် KB နဲ့လည်းရတယ်ကျမတို့ banking နဲ့လည်းရတယ်ရှင်။ banking mobile banking အော် mobile banking နဲ့လည်းရတယ်ရှင်။တစ္ဆာနဲ့ရွှေဆိုင်ကိုကျေးဇူးတင်တယ်ဗျာ။လမ်းလည်းလာပြီးပါဦးရှင်။အားပေးမတီပါလို့ခေါ်လာပါ။ Okay ။လာဦးတစ္ဆာနေရွှေသန်းရွှေတို့ဘာလိုက်ခိုးတော့တာမဟုတ်ဘူးတစ္ဆာနေရွှေသန်းရွှေတို့ဘာလိုက်အပ်တော့တဲ့ customer တွေဟဲ့အော်ဟုတ်လားဟုတ်တယ်ကျွန်တော်ကမသိအောင်ဆောင်းမသိလို့ရမလားအားပေးတဲ့သူတွေလေအတူကပဲရွှေရွှေချစ်ပေါက်တယ်လို့ခေါ်ပါဦးဦးကြီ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 းဟဲ့ခေါ်ပါမယ်အန်ဒီလေးကျမတို့ချစ်ပေါင်းကြီးရဲ့ဝယ်ပေးပါတော့ဘုံမမှရှိတဲ့ပတ်စံလေးတွေဘယ်လိုလုပ်ပြီးဖြစ်ပါလဲဒီကြီးတော့သူကဆိုတယ်အန်ဒီလေးအားလုံးပဲမြင်ကြပါခင်ဗျာရွှေရွှေသားမှန်ကန်ပြီးတော့ဈေးနှုန်းမှန်ကန်တဲ့ရွှေကိုဝယ်ယူအားပေးခြင်းလေဆိုရင်တော့ရွှေမှန်ကုန်တဲ့တစ္ဆာနဲ့ရွှေဆိုင်ကိုဝယ်ယူဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာတစ္ဆာနဲ့ရွှေဆိုင်ရရွှေရဆိုရင်ကျွန်တော်တို့အရော့ထွက်တတ်တာပြီးတော့လက်ခောက်ကိုလည်းမယူပါဘူးခင်ဗျာ26ရက်စက်တလ2023မှာကျင်းပမယ်တစ္ဆာနဲ့ရဆိုင်ဖွင့်ပွဲလေးမှာဘလာမပါရွှေသားကန်ဆမ်းမဲတွေလည်းဖောက်ပြီးသွားအောင်ပါနော်ငါးသိန်းအောက်ဆိုကန်ဆမ်းမဲတစ်ဆောင်ငါးသိန်းနဲ့အထက်10သိန်းအောက်ဆိုရင်တော့ကန်ဆမ်းမဲ2ဆောင်စတဲ့နဲ့အဖက်ဆိုရင်တော့ကန်ဆမ်းမဲ့၃ဆောင်ပေးသွားအောင်မှာဖြစ်ပါတယ်နော်ပထမဆုံးအနေနဲ့ကတော့15ပဲရေရွှေဆွဲသည်ဒုတိယဆုံးအနေနဲ့ကတော့15ပဲရေရွှေလက်ဆုပ်တတိယဆုံးအနေနဲ့ကတော့80K ဆွဲကြိုးတွေကိုကန်ဆမ်းမဲ့အနေနဲ့မဲဖောက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ပါတယ်ဒါအပြင်ဆွဲကြိုးဆွဲသည်လက်ဆုပ်နှစ်ကန့်နဲ့ချစ်ပေပေါင်းနှောင်းဆောင်လည်းဘလာဘာဘာကန်ဆမ်းမဲ့ဖောက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီတော့26ရက်17လ2023ရက်နေ့မှာကျင်းပမယ်တစ္ဆာနေ့ရဲ့ဆန်ခွင့်ပွဲတွေမှာမမီတက်ဖွင့်နေတူဘလာဘာဘာကန်ဆမ်းမဲ့ပေါင်းနှောင်းဆောင်ကိုအခုပဲအခုနိုင်အခုပါSo yeah, this is a new one.